သောလပိနိချင်းကကာလသမယ၌အလုဒယကတယကဤကိုခင်မြတိုင်းကမ္ဘာဤတော်တွင်ပြမိသားစုတော်ဘုပြုသောအာလသောဆွေမျိုးမိသင်္ကဘောင်တော်ကဘုရားမှုရှိသောတန်ဃာတော်ရှင်မြတ်တို့အားမိမိတို့ရဲ့အင်္ဂါသို့ပြည့်ဖယ်၍ရှေးဥစွာနေရာလူကိုပြီးလူချင်းတရဏဂုံ၃ပါးနှင့်တကောဝရှိပါသီလသောတိခိုင်ယူခြင်းသုံးရပိတ်တရားတော်များနာကြားခြင်းဒေသံဃာတော်ရှင်မြတ်တို့အားဟရဒနာဆုံးကမေဘောတိချွန်ရတာပြပါဒုက္ခဆက်ကလူရန်ခြင်းသစ္စာသမယသုပ္ပစီယနောကမဝုထုံမေတို့ကိုလူရန်ခြင်းစကြီးတဲ့ကောင်းမှုကုသိုလ်တို့ကိုပြုလုပ်ချတဲ့ကောင်းမှုကုသိုလ်ကစေရနာပေါင်းတို့ကြောင့်မိမိတို့အလိုမရှိရမတောင်းတအပ်သောအာနိဒဖိတယမကတိဘဝတိုင်းကင်းလုံးငြိမ်းချ၍ဘုရားလုံးကြီးများတို့လိုများကျိုးရတဲ့ဘုန်းနိုင်တဲ့မြို့ကောင်းသားမြို့ကောင်းသမီးများဖြစ်ကြလျက်အတေတဆုံးကျမ်းမာချမ်းသာစွာဖြင့်ဒါနသီလဘာဝနာကိုဇောသောအနှစ်သုံးပါးကောင်းမှုတရားများကိုဘဝမချလိုက်တာပြုကျင့်နိုင်ကြ၍ဘုရားဘာသာဝင်တော်စင်တို့ရဲ့ရည်မှန်းချက်ပန်းတိုင်ဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကြီးကိုလေးမြတ်စွာစွာမြတ်မပြုတော်မူနိုင်ကြသည်ဖြစ်ကြပါစေ။ဖြစ်ပါစေဗျာအမတေတရဏိနတဟအတိကသမနာကတံဘဝတရသီလမယသမိ